ားလုံးပဲမင်္ဂလာပါခင်ဗျာအရှိမာကတော့ဒုတ်ထိုးရဲ့အခြေလေးရဲ့လုံအောင်ပြည့်စုံနေရောဗျာဒီဘက်နောက်မှာကအစုံတုပ်ဖို့အတွက်အကုန်ပြင်ဆင်ပြီးသွားပြီဆိုတော့မကြခင်တရင်ကျရောက်တော့မယ်တရင်ကျမယ်ဆိုရင်တော့ဒါမလုံးမဖြစ်ကတော့ဒါအိမ်ကလူကြီးတွေကိုကတော့တာပေါ့နော်ဆိုမမေကိုကတော့ဖို့အတွက်ဆိုရင်တခြားထွေထူးစဉ်းစားနေကြမလို့မမေကြိုက်တယ်ဒူးဒူးနှမ်းနဲ့ကူကီလေးရှိရင်အဆင်ပြေသွားပြီဆိုမမေကတော့မမေကိုကတော့မယ်ဆိုတော့မသိသေးဘူးကတော့မယ်ကတော့ပြီးရင်ဘာလုပ်မလဲဟုတ်ဘူးပြန်တယ်အဲဆိုကုသလေးရပတ်စံလေးရပေါ့နော်ဆိုတော့အဲ့ရလေးလောက်မှာဖြစ်ပါတယ်စပယ်ယက်ဂတ်မမေကတော့မလာသေးဘူးအရင်ဆုံးကျွန်တော်တို့ဘာလုပ်ရမလဲကြာရုံဟင်းကားလေးခတ်လိုက်ပါဦးမယ်ဒူဒူနှမ်းနဲ့ကူကီးကပုံမှန်စားနေကြကူကီးနဲ့အရသာမတူပဲနှမ်းနှမ်းနဲ့လှုပ်ထားတော့တမူထူးခြားတဲ့အရသာဆက်ဆိုင်လေးရရတယ်စားရတာမမွာလေးဆိုတော့မမေအကြိုက်ပေါ့နော်တည်င်းကျွတ်မှာလူကြီးမိပါရဲ့ကတော့မယ်ဆိုရင်လည်းအဆင်ပြေနေရောကဲမမေကိုခေါ်ထားတာဘာအဆင်ဆင်ရှိလို့လဲဟာပြောရဆိုရင်ရောက်လာခဲ့ပြီဒီနေ့ကမမေရဲ့မမေအကြိုက်ပေါ့နော်ဒီမှာအရှိမဒုတ်ထိုးကြိုက်တယ်အနောက်မှာအတုပ်ဆုံးလို့ပို့တဲ့ကွက်တီပဲဒီမှာမမေကိုကတော့ဖို့ပါရှိသေးတယ်မမေလိုကြီးလားမကြာကတဲ့ကြွတော့မယ်အဲတရင်ကျုပ်ကိုဒူဒူမမေကြိုက်ရဲ့ဒူဒူနှမ်းနဲ့ကုတ်ကြီးဆိုမေမေဒါအေးစင်းနေအေးစင်းနေပင်မမေဟိုမတော်တိုင်းအော်အေးပါအေးပါအေးကတော့မလာကတော့မလာကတော့ကဲတရင်ကျုပ်ကလေးကိုမမေကြိုက်တယ်ဒူဒူလေးပဲကတော့နိုင်တယ်မမေရဲ့ဖျောင်းနိုင်နေအမွေးနိုင်နေဈေးကြီးနေလို့ကောင်းပါရဲ့ဒါလေးရဲ့မမေကြိုက်တဲ့ဥစ္စာကိုလေအဲကဲငါသားလေးတမီးလေးတဲမှချမ်းသာပါစေလူရင်းစန္ဒကြီးပြွားပါစေဒီနေ့ကတော့မမေကိုဒူဒူလေးနဲ့ကတော့တယ်ပေါ့နော်မမေဘာလို့ဒူဒူအရန်ကြိုက်ရလဲတစ်ချက်လောက်ရှင်းပြပေးပါလားမမေဘာလို့ဒူဒူကြိုက်တယ်ဆိုတော့ဒူဒူနှမ်းနဲ့အနံ့လေးကိုမမေကကြိုက်တာပြီးတော့လဲမုံမွားလေးစားတာလဲဟိုဟာစိတ်စိတ်လေးဆိုတော့လေမမေကကြိုက်တယ်မမေကအချိုးလေးပါရင်မှမမေမကြိုက်တာဟုတ်တယ်မမေကအချိုးကနည်းနည်းရှောင်တယ်ပေါ့နော်သားတို့ဘာကြံသေးလဲမဖို့ပြေဖို့ကြံသေးတယ်လေတတိယကျုံမဖို့မမေကသားလေးရဲ့သားလေးတို့ဒီလိုကတော့မယ်မမေမသိဘူးလေအဲ့တော့သားလေးတို့ကိုဒီဒိုဒိုနှမ်းနဲ့ကူကီလေးနဲ့ပြန်ပြီးတော့မမေကသားလေးတို့ကိုကျွေးမယ်အဲ့လိုရလားအေးရလေဟိုမှာအတူပါရေဟိုမှာသားလေးတို့လှုပ်ထားတာအစင်းနဲ့အဲစတော့ပြီးတာနဲ့ဒိုဒိုနှမ်းနဲ့ကူကီလေးနဲ့အချိုတဲမယ်ကဲရှိုးလိုက်တော့ဗျာဘာရင်ထက်မလဲဆိုတော့ကျုံခောက်ဆွဲကျုံခောက်ဆွဲရင်ထဲပါမယ်။ဒါနဲ့ရှေကောင်းမင်းအပင်းရတာခရင်းနဲ့အာလူတူပဲ့သေးဟင်ကဲမကြီးရေပဲ့မဟုတ်ရေသီးလော်မဟုတ်ချိုးမဟုတ်ကဲမမေရနေပြီးတော့ကတော့ထားတာပြန်ပြီးတွေးတယ်ဒူဒူနှမ်းနတ်ကူကီးပါ12ထုပ်ပါတယ်ဆိုတော့240ဂရမ်ပါနည်းနည်းတော့ဥချပြီးပေါ့နော်ဆိုမြည်ကြည့်ပါမယ်ဒူဒူနှမ်းနတ်ကူကီးပါအတုံးစားပြီးမှစားကြမယ်လीသားအရင်ချိုးတဲ့လိုက်ကြ။နန်းနန်းနဲ့မှုမွေးလေးဗျာ။ကဲမုတ်ထည့်ပေးမယ်နော်။ဒီကလေးတွေထည့်ပေးပါမယ်။နော်။စားတဝါစားကြနော်။ဘယ်နိုင်မှ။ဒူဒူနန်းကကူကြီးရဗျာ။စားရတာမမွားလေးနဲ့တကယ်ထိမိနေရော။ဒါပဲဟိုင်းရမယ်။ဟင်းကအဖက်များရတယ်ရေထက်တယ်မယ်တော့မြင်ပါပဲလက်ရာမင်းဘာပြောကောင်းသလဲမမေးနဲ့ဒါပေမဲ့တခုရှိတာသလားမင်းဒူဒူနှမ်းနဲ့ကူကီးကိုစားပြီးရဲ့အချိန်မှာအတုပ်တွေဒူဒူစားရတယ်ပေါ့နော်ဒါပေမဲ့နှမ်းနဲ့အရသာအခုထိကြံငယ်တော့မယ်ဟုတ်တယ်တကယ်မိုက်တာဗျအရသာစိတ်စိတ်လေးနဲ့
ว้าเนี่ยไอ้เนี่ยไม่รู้ยังไม่ซาได้อยู่เลยบาดิโลเลยสู้ไอ้ไม่ซาไปยังถ้านี่ไม่ซาจนออกมาถ้าซาไปมาไอ้อะไรซาได้อ๋อไอ้โหลไปฮะเชฟังก้องน่ะเสร็จแล้วเนี่ยยงดีดีใจมันทำให้สวยเนาะแล้วพี่บ้านยาเนี่ยสวยพอดีพอดีซาบีลีเนาะไม่ใช่ม้วนเนาะแน่แน่เลยอะเนี่ยมุ้ยรู้แน่แน่กูอยากแน่แน่เลยเนี่ยมุ้ยจุ๊ยวะใช่ไหมช่าทีนี้อะไรเปล่าบ่พูดยังไม่เทน่าเกล่าบ่พูดยังไม่เทน่าเกล่าแต่แม่บ่พูดไม่เอาจันทร์รู้กระโดดให้เอาเปลี่ยนจุ้ยเหรอเนาะส่วนใจบ่ได้ลูกจีเล่ใจเดียวลุงเงยเล่ใจเดียวดูดูนั่นน่ะกูกี้ยาดอจันทร์มีเสียสิ่งใดนี่มาเรื่องกูเอารู้ยาบ่ได้เขมยามาจ้าเกมาแต่ที่นี่กาลายังมาที่เด็ดด้วยกูลูกจีมีบ้านเดียวกระโดดบ่ช่วยเสียสิ่งยานี่ไปส่วนเนาะยานี่สนามนี่บ้านเนี่ยดูดูนั่นน่ะกูกี้เลี้ยวสนามไรบ่าซาดามั่วมั่วเลยยาดาใส่ใส่เลยเนี่ยซาตะเกี่ยวไม่บ่ได้ส่วนนี่เสียสิ่งใดนี่มาเรื่องกูเอารู้พี่ยาจันทร์รู้ไอ้มาชีเดมีบ้านเดียวตัวนั้นกูกี้เลี้ยกระโดดพี่ยาไม่พูดเลยตั้งเลยจ้าตัวพี่နောက်တဲ့ဗီဒီယိုမှာဒီတဲ့အသေးအသေးတွေညီပြန်လာခဲ့ပါမယ်ခင်ဗျာကျေးဇူးတင်ပါတယ်ဆိုတော့တဒါ